我大约办公无这么急啊，因为猫嘞，哦吼，设计嘞属于个标准，对吧？哦，果果然嘞，怎么那个嘛，怎么话，然后，是你的脚板落落的可能，哎呦，太怕嘛，你们要来说嘞，太怕可能落掉，怎么帮我落掉？ကျွန်တော်ရဲ့ image တော့ကောင်းမယ်ကျွန်တော် product တွေကောင်းမယ်ကိုကျွန်တော်ပြရတာလည်းတကယ်တော့လည်းလူကကောင်းမယ်ဆိုတော့တော်ရည်ဖြစ်တယ်အဲ့တော့လည်းဟိုကျွန်တော်တတ်မှတ်ထားလူပညာစီရဟိုတချို့ကအရင်များတယ်ပေါ့နော်ဒီထိုင်ရမင်းသားမင်းမိပြောတယ်ဒါပေမဲ့ကျွန်တော်လည်းကျွန်တော်တတ်မှတ်ထားအကြီးကျွန်တော်ရောက်မှကျွန်တော်တော်ရည်တယ်မရလည်းကျွန်တော်ပြောဖြစ်တယ်အဲ့တော့ကျွန်တော်ရဲ့ artist management သူတို့ခွဲထားပြတာများတယ်ခွဲချပြရများလဲဆိုတော့ခိုင်ချတဲ့သူ product တွေကြတော့ FT မရှိတော့ပြီးရင် FT မရှိဘူးဆိုရင်ကျွန်တော်တို့ဘက်ကဒုက္ခရောက်လာတယ်ဟိုပရိသတ်ကိုဒီပြီးတဲ့အချိန်ကျရင်ဟိုမှာပြီးတုံးပြီးရင်ကုမ္ပဏီလည်းဒုက္ခရောက်တယ်ကြောင်ရပြီးရင်ကျွန်တော်တို့လည်းဒုက္ခအဲ့တော့ product ရဲ့အချိန်တွေလည်းကျွန်တော်တို့တိကျတိကျလာတယ်ပြီးတော့ဒီ product image လည်းတိကျလာတယ်အဲ့လိုပါကိုယ့်ရဲ့ imageနောက်ပတ်ပြီးတော့အကုန်လုံးပေါင်းပြီးတော့အဆင်ပြေတယ်ဆိုမှကျွန်တော် artist management ပြီးတော့ကျွန်တော်အဲ့လိုအဆင်ပြေဆိုမှကျွန်တော်လုပ်ဖြစ်တာပါ။ရုပ်ရှင်ပေါ့အဓိကရုပ်ရှင်တွေအများကြီးကျွန်တော်လက်ခံတာလည်းဒီလိုကျွန်တော်တွေခင်ဗျာအာတိုင်းဖက်မှာအခုလိုမျိုးဟိုအောင်မြင်တယ်တို့ဒီလူတီများလည်းဆိုပြီးတော့ဒီလိုမျိုးဖြစ်လာတယ်အဲ့လိုမျိုးသမတ်ပြီးတယ်ဆိုတာဒီမြန်မာအကုန်လုံးကမြန်မာနိုင်ငံပြည်သက်တွေစီကနေအခြေပြုတာပေါ့နော်အကုန်လုံးကမြန်မာရဲ့မြန်မာနိုင်ငံပြည်သက်တွေရဲ့အားပေးမှုသူတို့ရဲ့ချစ်ခင်မှုတွေကြောင့်ကျွန်တော်ကဟိုဘက်မှာသွားပြီးတော့ဒီလိုမျိုးဟိုကံကောင်းခြင်းတွေကျွန်တော်ရတယ်ဒီတော့မြန်မာပြည်သက်တွေတော့ဒီအချင်းစီလည်းကျွန်တော်ကျေးဇူးအများကြီးတင်တယ်ဆိုတဲ့ကြောင့်ပြန်မစောင်းပြောချင်တာပြီးတော့ထိုင်းပြည်ပြည်သက်တွေလည်းကျေးဇူးအများကြီးတင်တယ်လို့ရှင်းဆက်ပြီးတော့လူပညာလှူဆောင်မှုလည်းကောင်းဆောင်လှူဆောင်တော့လည်းအဲ့လိုညီမပရိသတ်တွေနေနဲ့ဟိုလက်ခုပ်တီးရချူနောက်ညီတိုင်းချူစားနေပါလား